အားလုံးပဲမင်္ဂလာပါကျွန်တော်ဒီဗီဒီယိုမှာရှင်းပြသွားမှာတော့မင်းနာတော့နေရင်ကို chapter 22ရဲ့ပေါ့နော်vocabulary ကိုရှင်းပြသွားမှာဖြစ်ပါတယ်ဟောကြည့်ရလေအောင်ဗျโอเคဒီဘက်က G short K ပေါ့နော်ဒီဘက်က mass K ပေါ့နော်အဲ့တော့ပထမဆုံးစကားလုံးကဘာလဲဆိုတော့ kiru ပေါ့နော် kiru ဆိုတာဘာလဲဆိုတော့ width တီပေါ့နော်အဲ့တော့ kiru ဆိုပဲပေါ့နော်နောက်တစ်ခုရှိပါတယ်အဲ့ဒါကဘာလဲဆိုတော့ kiru လှိဖြတ်တယ်ဆိုတဲ့ဟာပါနော်အဲ့လိုဆိုတော့လှိဖြတ်တာနဲ့ပေါ့နော်ဒီ kiru နဲ့ဘာကွာလဲဆိုရင်ဒီ kiru က width တယ်ပေါ့နော်တော့ခန်းကြီးကွာတယ်ပေါ့နော်ခန်းကြီးဆိုဒီမှာကြည့်လိုက်ပါဒီ kiru ရဲ့ခန်းကြီးပါနော်ဒီဘက်က kiru ကဒီခန်းကြီးပါဟုတ်ပြီနော်အဲ့တော့ဒီဘက်က group 1ဖြစ်ပါတယ်ဟုတ်ပြီနော် group 1မဟုတ် special bed ပေါ့နော် special bed ဖြစ်ပါတယ်ဒီ kiru ကကြတော့ group 2ဖြစ်ပါတယ်အဲ့တော့ तू က mass form ပြောင်းတဲ့အခါမှာကွာသွားပါမယ်mass form ပြောင်းတဲ့အခါမှာဒီ kiru ကကျွန်တော်တို့ key mass ဆိုပြီးတော့ဖြစ်မယ် width တီပေါ့နော်ဒီဘက်ကကြတော့ကျွန်တော်တို့လှီးတီဖြတ်တီဆိုတဲ့ဟာကြတော့ kiri mass ဆိုပြီးတော့ဖြစ်သွားပါမယ်โอเคအဲ့ဒါလေးမှတ်ထားပါမယ်နော်။ तू ကဘာလဲဆိုတော့ iru လိုအပ်သည်နဲ့ iru ရှိသည်နဲ့ပေါ့နော်။အဲ့ဒီနှစ်ခုနဲ့သွားတူပါတယ်။ Okay နော်။အဲ့ဒါစီနောက်တစ်ခုက haku ဆိုတာဘာလဲဆိုတော့ဖက်နှက်စီးတယ်ဆိုတဲ့အဓိပ္ပာယ်ပါ။အဲ့သူ့ရဲ့mass form ပြောင်းမယ်ဆိုရင် haki mass ပေါ့နော် group 1ဖြစ်ပါတယ်။ kaburu ဆိုရင်ဒါကလည်းgroup 1ဖြစ်ပါတယ်။အုတ်ထုတ်ဆောင်တယ်ဆိုတဲ့အဓိပ္ပာယ်ပါ။ kaburi mass ပေါ့နော်။ kakeru ဆိုတာကျွန်တော်တို့မျက်မှန်တက်တယ်ပေါ့နော်။ kake mass ပေါ့နော်။မဲကနေကို kake mass မျက်မှန်တက်သည်ပေါ့နော်။စုရုဆိုတာကျွန်တော် shi mass ပေါ့နော်။နက်ခတိုင်းကို shi mass ဆိုရင်ဒါနက်ခတိုင်းကိုဝစ်စင်နေတို့ပါတော့ပေါ့နော်။ဒီမှာတော့ကျွန်တော်ဝစ်စားနဲ့ပတ်သက်ပြီးတော့ပြောတာပေါ့နော်။မျက်နှာမှာကျွန်တော်တို့အုတ်ထုတ်ဆောင်မယ်မျက်မှန်တက်မယ်။ဒါတွေကတော့ကျွန်တော်အသေးမှတ်ထားရပါမယ်နော်။နောက်တစ်ခုဥမာရဲတုဆိုတာမွေးဖွားတယ်ဆိုတဲ့အဓိပ္ပာယ်ဟုတ်ပြီနော်သူ့ကိုကျွန်တော်တို့ mass ဖောင်ပြမယ်ဆိုရင် group 2ဖြစ်တဲ့အတွက်ကြောင့် root ကိုဖြုတ်ပြီး mass ပေါင်းလိုက်ပါနော်ဥမာရဲ mass နောက်တစ်ခုဆက်သွားရအောင်ဝါဒရှိတက်ချီပေါ့နော်ဝါဒရှိတက်ချီကကြာကျွန်တော်ဝါဒရှိကြောကျွန်တော်ပေါ့နော်တက်ချီထက်လင်ပါဆိုဒို့ဖြစ်သွားကျွန်တော်တို့ကျမတို့ဆိုဖြစ်သွားပါတယ်ယောက်ျားလေးသုံးလို့ရတယ်မိန်းကလေးလည်းသုံးလို့ရတယ်ပေါ့နော်ခိုးတို့ဆိုတာကျွန်တော်တို့အပေါ်ဝိတ်အင်ကြီးကိုပြောတာပါကုတ်ပေါ့နော်ကုတ်ကနေလာပါတယ်နော်ခိုးတို့ခီတို့ဆိုရင်ကျွန်တော်ကုတ်ဝတ်တယ်ပေါ့ဟုတ်တယ်မလားဆဲတာဆိုတာကျွန်တော်တို့သုံးမွေးအင်ကြီးနှွေးတယ်ကိုပြောတာဆွဲတာပေါ့နော်ဆွဲတာကနေလာပါတယ်ဆဲတာကိုခီတို့ဆိုပြီးတော့နော်ဆွဲတာပေါ့နော်နောက်ကစူးချပ်ပါနော်စူးချပ်ဆိုတာဗာလဲဆိုတော့အနောက်တိုင်းကုတ်အင်ကြီးပါကျွန်တော်အင်တာဗျူးတွေပါဖြစ်ရင်ကျွန်တော်ကုတ်အင်ကြီးနဲ့သွားလေအဲ့ဒါကိုပြောတာပါစူးချပ်ကြားတော့ကျွန်တော်ခီတို့နဲ့ပဲသုံးပါတယ်အဲ့တော့အင်ကြီးတွေပါဝတ်တယ်ဆိုရင်ကျွန်တော်ခီတို့ပါနော်အုတ်ထုတ်ဆောင်တယ်ဆိုရင်ကျွန်တော်ဘိုးရှိပါနော်ဘိုးရှိကိုခါဘူးတို့ဖြစ်သွားပါတယ်ဟုတ်ပြီနော်ခုနရှေ့မှာပေါ့နော်ကြက်ခဲ့တဲ့ခါဘူးတို့ပါဘိုးရှိကိုခါဘူးတို့ပေါ့နော်အုတ်ထုတ်ဆောင်တယ်ပေါ့နော်မဲကနေကြတော့ကျွန်တော်ဘယ်လိုဖြစ်မလို့မျက်မှန်တက်တယ်ဆိုတော့မဲကနေကိုခါခဲတို့ပေါ့နော်အဲ့လိုမျိုးဖြစ်ပါမယ်အဲ့တော့မျက်မှန်တက်ချင်တယ်ဆိုရင်မဲကနေကိုခါခဲတို့နဲ့ကျွန်တော်ပြောပါမယ်โอเคเนาะဒီဟာလေးကတော့ချင်းချက်လေးဆိုဘိုးရှိကိုခါဖို့လို့ပေါ့เนาะဆောင်းပွဲမှာလည်းပတ်တတ်ပါတယ်အဲ့တော့မှတ်ထားပြီပါနောက်တစ်ခုเนาะခဲကီဆိုတာပါဆိုကိတ်ပေါ့เนาะကိတ်ကိုကြာတော့ကျွန်တော်စားတယ်နဲ့တွေ့မယ်လေခဲကီကိုတာဘဲတို့ဆိုတဲ့စားတယ်ဆိုတဲ့ဟာပေါ့เนาะတခါတည်းကြက်လိုက်ပါဘန်တိုးဆိုတာထမင်းဘူးပါကျွန်တော်ပို့ပြီးရင်ကျေးကျင်တဲ့တုံးနဲ့တုံးမယ်ဆိုရင်အိုထည့်ပေးပါဟုတ်ပြီเนาะအိုဘန်တိုးကိုခါဖို့เนาะအဲ့တော့ထမင်းဘူးပေါ့နော်ဥပန်တော့ဆိုထမင်းဘူးကိုခောက်ဆိုတာကျွန်တော်ဝယ်တယ်ပေါ့နော်ဂျပန်မှာဆိုရင်ထမင်းဘူးလေးကျွန်တော်ပေါ်ပါတယ်ဘာနော်7-11တို့ဘာလို့မှလဲကျွန်တော်ထမင်းဘူးလေးတွေရောင်းပါတယ်ပေါ့နော်အဲ့ဒါကြောင့်မို့ဥပန်တော့ကိုခောက်ပေါ့နော်ရတာလည်းရှိပါတယ်ပေါ့နော်ဒီဘက်ရရင်တော့သိမှာပါအဲ့နောက်တစ်ခုကကြောက် robot တို့ဆိုတာဘာလဲဆိုစက်ရုပ်ကိုပြော robot ကလာပါတယ်ဟုတ်ပြီနော် robot တို့စက်ရုပ်အဲ့တော့ humor ဆိုတာကျွန်တော်တို့ဘာလဲဆိုတော့humor လာပါတယ်ဟုတ်ပြီနော်အဲ့တော့ဟာတညံပေါ့နော်ဟာတညံကိုပြောတာယူမိုအာကအာရုဟိဆိုဆိုဟာတညံရှိတဲ့လူလို့ပြောတာပျော်ပျော်နေတတ်တဲ့လူပေါ့ဟုတ်ပြီနော်စကားပြောဟာတာလေးပါတယ်လူပေါ့နော်နောက်ကစကိုးပေါ့နော်စကိုးကသူတစ်လုံးနဲ့တော့မသုံးပါဘူးဒီလိုမျိုးသုံးလို့ရှိပါတယ်စကိုးကဤဆိုရင်ကျွန်တော်တို့အခြေအနေကောင်းတယ်ပေါ့နော်စကိုးကဝါရုဤဆိုရင်အခြေအနေမကောင်းဘူးပေါ့အဲ့လိုမျိုးသုံးပါတယ်ဟုတ်ပြီနော်အဲ့တော့ဒါလေးကသုံးများတယ်ပေါ့နော်ဒါလေးမှတ်ထားပေးပါနောက်တစ်ခုကယောခုပေါ့နော်ယောခုဆိုတော့ကျွန်တော်တို့အဓိပ္ပာယ်နှစ်ခုရှိပါတယ်ယောခုမှာခဏဆိုရင်မကြာခဏဆိုတဲ့တစ်ခုရဲ့ကောင်းဆိုတဲ့တစ်ခုရဲ့အဲ့တော့ပထမဆုံး example လေးကိုကျွန်တော်ကြည့်အောင်ယောခုဝါကာရီမတ်တာဒါဆိုတော်တော်သုံးပါနော်ယောခုဝါကာရီမတ်တာဆိုတော့ကျွန်တော်မကြာခဏနားလဲပါလို့ပြန်လို့မရဘူးလေကောင်းနားလဲပါပြီအဲ့လိုထိပ်ပေးပါနောက်တစ်ခုကကြာကျွန်တော်ယောခု iku ဆိုရင်ကျွန်တော်တို့ iku ဆိုတာသွားသည်ပေါ့နော်မကြာခဏအဲ့ဒီဆိုင်ကိုသွားတယ်လို့ပါလို့ဆိုရင်ဒီလိုမျိုးသုံးပါတယ်ယောခုikuပေါ့နော်မကြာခဏဆိုတဲ့အဓိပ္ပာယ်လေးလည်းရပါတယ်အဲ့ဒါဆိုရင်ကျွန်တော်ယောခုဆိုတဲ့ဟာလေးလည်းရမယ်လို့ထင်ပါတယ်အဲ့ဆိုရင်ဆက်သွားရအောင်မြနောက်တစ်ခုကတိုးဆိုတော့ကျွန်တော်ညီမဆုံးပေါ့နော်သူကဘာလဲဆိုတော့စကားပေါ့နော်တခုခုပြောဖို့မေးနေတဲ့ချိန်ကျရင်ကျွန်တော်တို့ပေါ့စဉ်းစားနေတဲ့ချိန်လေးပေါ့နော်အဲ့လိုမျိုးချိန်မှာကျွန်တော်တို့ဆိုပြီးအဲ့လိုမျိုးစဉ်းစားလိုက်ပြီးတော့ပြောလို့ရှိပါတယ်เนาะအဲ့ဒါဆိုရင်ပေါ့နော်နောက်တစ်ခုပေါ့နော်အိုမဲတဲ့တို့ပေါ့နော်အိုမဲတဲ့တို့ဆိုတာတော့ဂုံယူပါတယ်ဆိုတဲ့အတိတ်ပဲပေါ့နော်အိုမဲတဲ့တို့ဂော်ဆိုင်များဆိုရင်ဒါယဉ်ကျေးတဲ့ form ဖြစ်သွားပြီပေါ့နော်ပုံမှန်လေးပဲကျွန်တော်ပြောချင်တယ်ဆိုအိုမဲတဲ့တို့ဟုတ်ပြီနော်တကယ်ချင်းပဲဆိုရင်အိုမဲတဲ့တို့ပေါ့နော်တန်ကျော်ပြီးအိုမဲတဲ့တို့ပေါ့နော်အဲ့တော့မွေးနေ့ပေါ့နော်မွေးနေ့
ဦးမေဆိုဂုဏ်ယူပါတယ်ပေါ့ဟုတ်ပြီနော်မင်္ဂလာဆောင်ဂုဏ်ယူပါတယ်အဲ့လိုမျိုးပုံစံပေါ့နော်အဲ့တော့ဒါလေးကတော့ကျွန်တော်တို့မှတ်ထားရပါမယ်အဲ့တော့အိုဆာဂါရှိတက်စကာတဲ့အိုဆာဂါရှိတက်စကာစာကားစုကလာပါတယ်စာကားစုဆိုတာရှာတီပေါ့နော်သူကယဉ်ကျေးတဲ့သုံးနှုန်းဖြစ်ပါတယ်ဟိုကာစတမာတွေပါပြောတာတို့အထက်လူကြီးပြောတာတို့ပါတော့ပေါ့နော်အဲ့တော့စာကားစုကိုကျွန်တော်တို့စာကားရှိမှတ်ဆိုရင် mass ကိုဖြုတ်ထားတယ်ပြီးရင် တက်စကာပေါင်းမယ်ရှေ့မှာအိုပေါင်းမယ်ပေါ့နော်အဲ့ဒါမျိုးဘတ်တစ်ခုကအဲ့လိုမျိုးလုပ်လိုက်တဲ့ခါကျရင်ကျွန်တော်ယဉ်ကျေးတဲ့ဟာမျိုးဖြစ်သွားပါတယ်ဟိုနော်တစ်ခုခုရှာနေပါသလားပေါ့နော်နန္ဒီကအိုဆာဂါရှိတက်စကာဘာကိုရှာနေပါသလဲဟုတ်ပြီနော်အဲ့လိုမျိုးပုံစံမှာနောက်တစ်ခုဒဲဝဆိုတာဒါဆိုရင်တော့ကဲဒါဆိုရင်ဒဲဝရှိမရှော့ကာအဲဒါဆိုရင်တော့လောက်ကြစို့ပေါ့နော်အဲ့လိုမျိုးပုံစံမှာအဲ့တော့ခိုချီရာဆိုတာဒီဘက်ပေါ့နော်ဒီဟာဆိုတဲ့ဟာပါဒါကတော့တည်ပြီးသားပါနော် chapter 2မှာသင်ခဲ့ပြီးသားပါအဲ့တော့ရချင်းဆိုတာအိမ်ငါးကပါနော်အိမ်ငါးကဆိုတော့ကျွန်တော်တို့ဘယ်လိုမျိုးလေးသုံးလို့ရှိရဆိုရချင်းကတာကာကြီးတက်ရချင်းဆိုတော့ကျွန်တော်အိမ်ငါးကတာကာကြီးတက်ဆိုတော့မြင့်တယ်ပေါ့နော်တာကာကြီးဆိုတော့မြင့်တယ်ဒီမှာကျတော့ဈေးနဲ့ဈေးကတာကာကြီးမြင့်တယ်ဆိုတော့ကျွန်တော်တို့ဈေးကြီးတယ်လို့ပြောတာပါဟုတ်ပြီနော်ရချင်းကတာကာကြီးတက်နော်ဈေးကြီးတယ်ဟုတ်ပြီနော်အဲ့တော့ dining kitchen နဲ့เนาะ dining ထမင်းစားခန်းပါတော့မီးဖို့ကြောင့်မီးဖို့ကြောင့်မှာကျွန်တော်ထမင်းစားခန်းပါတာပေါ့เนาะ dining kitchen ပေါ့เนาะဒါကတော့လွယ်လွယ်လေးပါเนาะနောက်တစ်ခုဆက်သွားအောင်ဒါကတော့ကျွန်တော်တို့မြင်ဘူးမြင်စားမရှိတဲ့စကားလုံးလေးပေါ့เนาะ washi so ဆိုဂျပန်ရိုးရာအခန်းကိုပြောတာပါဘယ်လိုအခန်းလဲဆိုရင်ကျွန်တော်တို့ဒီမှာစကားရည်တွေမှာဆိုကျွန်တော်တွေ့ဘူးမယ်လို့ထင်ပါတယ်ဒီလိုအခန်းလေးပါအဲ့ဒါ washi so ပေါ့เนาะဒီမှာပေါ့เนาะအဲ့တော့ OCE လဲဆိုတာဗာလဲဆိုတော့ Japan style video ပေါ့နော်ဒီ video လေးကိုပြောတာပါဒီဘက်မှာအင်ကြီးဒီဘက်မှာကျွန်တော်စောင်းနေပါတွေထည့်တာပေါ့နော်သူကချမ်းတယ်လေချမ်းတဲ့ကြောင်ဒီလိုမျိုးစောင်းတွေကိုဒီမှာထည့်တာပြီးဒီမှာအရှင်းထားတာပေါ့နော်အဲ့ဒါကို OCE လဲလို့ပြောပါတယ်โอเคအဲ့ဒါဆိုပို့ပြီးတော့မှတ်မိလွယ်တာပေါ့နော်ပုံလေးနဲ့ဆိုတော့နောက်တစ်ခုဆက်သွားရအောင်မကြောင်လေးအိမ်ညာနော်အဲ့တော့ futon နဲ့နော် futon ဆိုတာမှုတ်ရာကိုပြောတာပါဟုတ်ပြီနော်မှုတ်ရာဒီလိုမျိုး futon လေးပေါ့နော်ဟိုဟာမှုတ်ရာကြီးလို့မဟုတ်ပါဘူးသူတို့ futon လေးဒီမှာအောက်မှာအထက်နဲ့အပေါ်ဆောင်းလေးနဲ့ပေါ့နော်ဒီလိုမျိုးပုံစံလေးကို futon လို့ပြောတာပါဟုတ်ပြီနော်ခောက်လို့ရပါဒီမှာဆိုရင်ဒါလေးပေါ့နော်ဒါဆိုရင် futon ပေါ့နော်အဲ့တော့မှုတ်ရာပေါ့နော်ပါတီဆိုတာကျွန်တော်ပါတီမျိုးကိုပြောတာပါဘယ်လိုမှရှိပါတီပေါ့နော်အဲ့တော့ manly နော်တဲ့နော်ချောကြောဆိုတော့နော် manly နော်ချောကြောဆိုတာ the great wall of China ပေါ့နော်China မှာရှိတဲ့ကျွန်တော်တို့ဒီကာထားတဲ့ wall ကြီးပေါ့နော်အဲ့ဒီ wall ကြီးကိုပြောတာပါmina နော် anketo ဆိုတာကျွန်တော်တို့anketo ပဲကျွန်တော်ရှင်းလိုက်ပါမယ် anketo ဆိုတာကျွန်တော်တို့ question နဲ့ပေါ့နော်ဥပမာအဖြစ်ကျွန်တော်တို့ question နဲ့ဆိုကျွန်တော်သိမယ်လို့ထင်ပါတယ်เนาะမေးခွန်းတွေအများကြီးရှိတယ်အဲ့ဒီထဲမှာကျွန်တော်တို့เนาะကိုမေးတဲ့မေးခွန်းတွေဖြေပေါ့เนาะအဲ့လိုမျိုးပုံစံ question နဲ့ပါโอเคအဲ့ဒါဆိုရင်တော့ဒီအခန်းတော့ဒီလောက်ပါပဲเนาะတိတ်အရင်ခက်တွေမပါပါဘူးเนาะအဲ့တော့အကုန်လုံးတော့ချက်ပေါ့เนาะရအောင်ချက်ထားပြီပါဒါမျိုးလေးဆိုတော့ကျွန်တော်ပါကောင်းပါလာနိုင်ရရှိတယ်ပေါ့เนาะဒီ angle တူလေးတော့တေချာဖို့ချက်တာပါအမြဲတမ်းပါမယ်စက္ကန့်လုံးပါเนาะအဲ့ဒါဆိုရင်တော့ဒီဗီဒီယိုကိုကျွန်တော်တို့ရမယ်လို့ထင်ပါတယ်เนาะအဲ့တော့အားလုံးနားထောင်ပေးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်